အခုလက်တလောကတော့ဒီအက်တစ်နောင်ဇာတ်လမ်းတွေတဲ့ကျွန်တော်ပြင်ဆင်နေပြင်ဆင်နေတယ်အာပြီးလို့ရှင်ကျွန်တော်ဝင်တဲ့ channel အတွက်လုပ်နေတယ်ပြီးတော့ Before More ရဲ့နောက်ထပ် music video တွေအတွက်ကျွန်တော်ပြင်ဆင်နေပါဒါကကျွန်တော်များများအဖွဲ့နဲ့ကျွန်တော်ရိုက်ကြတာပေါ့နော်ကျွန်တော်တို့များများတော့အဖွဲ့တွေကဒီကားမှာ80 80ခန်းလုံးတော့ပါတယ်အာဒီမှာကျတော့ကျွန်တော်တို့တွေကတကယ်ချင်း group တွေပေါ့နော် group တွေနဲ့ဂျာမှာတကယ်ချင်းတန်ရုံစင်တွေရှိတယ်အဲအဲဂျာမှာကျွန်တော်တို့စွန့်စားရတာတွေရှိတယ်အနေနာခံရတာတွေရှိတယ်အဲ့ဒီအပိုင်းတွေပေါ့နော်ပြီးလို့ရှင်များများမှာကျွန်တော်တို့ဒီရှာဖွေရတာပေါ့နော်တရားခံဘယ်သူလဲဆိုတာရှာဖွေတယ်ဒီမှာကျတော့တကယ်ထိတ်တိုက်တွေ့ရမယ့်အပိုင်းတွေလည်းရှိတယ်အဲ့အတွက်တော့စူးစမ်းထားပါတယ်ဝင်တဲ့ channel နဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းအကျွေးတွေကြံနေလို့ပြောရမယ်အခုဆိုလို့ရှင်တကယ်တော့ဒီချိန်မှာကျွန်တော် topic တစ်ခု change သွားရတော့မှာပေါ့နော်ရှေ့မှာအရေးပြတ်တာနဲ့ကျွန်တော်ပြောပြီးသွားပြီးအဲ့ဒါရဲ့အပိတ်ကျွန်တော် live stream mode တွေကြံနေသေးတယ်ပြီးလို့ရှင်ဒါရဲ့နောက်လာမှာကမှားတတ်တဲ့ကျမ်းမာရေးယူဆတွေပေါ့နော်ကျွန်တော်တစ်ခါဒီမှာအလိုမှားပြီးတော့ကျမ်းမာယူဆတွေမှားရင်းတဲ့အတွက်အသက်အန္တရာယ်ဆုံးရှုံးတဲ့အထိဖြစ်သွားတာမျိုးတွေကျွန်တော်တို့ရှိတယ်ပေါ့နော်အဲ့ဒါအဲ့ဒီအကြောင်းတွေကျွန်တော်ပြောဖို့အတွက်ရထားပြီးပြီးပြင်ဆင်ထားပြီးပြီးအဲ့ဒါပြီးရင်နောက်ပိုင်းမှာစီချိုအကြောင်းလာမယ်တူတူအကြောင်းလာမယ်ပေါ့နော်အဲ့ဒါစီစဉ်ထားတယ်နောက်ထပ်ကဏ္ဍတစ်ခုအနေနဲ့ကျွန်တော်တို့အခုရိုက်ပြီးသွားပြီအဲ့ဒါကတော့ကျမ်းမာရေးထမင်းဝိုင်ပေါ့နော်ကျွန်တော်ရဲ့ဒီ wellness channel မှာကျွန်တော်နဲ့ Before More နဲ့တပေါင်းလုပ်တဲ့အလုပ်ဖြစ်တဲ့အတွက်အဲ့ဒီကျမ်းမာရေးထမင်းဝိုင်မှာငပီးရေထမင်းဝိုင်ဆိုပြီးကျွန်တော်တို့ပေါ့နော်ငပီးရဲ့အကောင်းအကျိုးတွေနဲ့ဒီအတူမြုပ်တွေမှာပါတဲ့ဗီတာမင်တွေအဲ့ဒီအတွက်အကောင်းအကျိုးတွေအဲ့ဒါတွေကိုကျွန်တော်ပြောထားတဲ့အစီအစဉ်ရိုက်ပြီးသွားပြီအဲ့ဒါလေးလာမယ်နောက်ထပ်ကန္နာလေးစီစဉ်ထားတယ်ပြီးလို့ရှိရင်အမေနဲ့လည်းကျွန်တော်ရိုက်ဖို့အတွက်စီစဉ်ထားတယ်အမေကိုလည်းပြောထားပြီးအမေလည်းလက်ခံတယ်ဆိုတော့အမေနဲ့အတူတူအစီအစဉ်လေးတစ်ခုလာမှာပါနီးနီးဆက်ဆက်ဆိုလို့ရှိရင်ဒီ Before More Music Video တစ်ပုဒ်ရိုက်ဖို့ရှိတယ်ပြီးလို့ရှိရင်ကျွန်တော်ကလေးတွေကိုရိုက်ပေးရအောင်မယ်ကလေးတွေကိုကလေးတရေကလေးတစ်ပုဒ်ရိုက်ပေးရအောင်မယ်ဇတန်းတို့ပါပဲအဲ့ဒါရိုက်ပြီးလို့ရှိတယ်နောက်ထပ်တီချာဒေါ်မြင့်ခိုင်တို့နဲ့ဇလန်တွဲ channel 9ရလွှဲမယ်ဇလန်တွဲမှာကအဲ့ဒါဇန်ညွန်းနေရောက်နေပြီးအဲ့ဒါလေ့ကျင့်ဖို့ပဲကျန်တော့တာပေါ့နော်ကိုယ်တိုင်ဖန်တီးရမယ့်အပိုင်းဆိုလို့ရှိရင်နောက်ထပ် project တစ်ခုကျွန်တော်စပြီးတော့အကောင့်ထဲတော့ပေါ်နေပြီအဲ့တော့ဒီစပြီးအကောင့်ထဲပေါ်တဲ့အပိုင်းမှာတော့အဆင်ပြေတယ်အဲ့ဒါလေးကိုတော့နည်းနည်းအချိန်တန်ပြီဆိုရင်ကျွန်တော်အသိပေးပါမယ်အဓိကကတော့ဟိုကိုယ်ကိုယ်တိုင်စီစဉ်နေတဲ့အပိုင်းတွေဆိုကိုယ့်အကိုယ်လူမျိုးကြီးဖြစ်တာပေါ့နော်ဇန်ညွန်းကတော့ကျွန်တော်ဟိုးအရင်ကတည်းကဓမ္မဥလာသာပြီးခဲ့ရေးတယ်အဲရေးလိုက်တိုးဆောင်လို့လဲဇန်ညွန်းရေးလိုက်နေပေါ့နော်အခုမှမနေ့ကဆိုကျွန်တော်ဟို group ထဲကလူတွေနဲ့လှမ်းမေးနေတဲ့ကားကြီးဆိုရင်ကျွန်တော်ရေးတဲ့ရှစ်ကားရှိပြီပေါ့နော်တချို့ကကြဇန်ညွန်းပါတယ်တချို့ကကြဇလန်းပဲပါတယ်တချို့ကအဲ့လိုမျိုးတချို့ကားတွေကဇလန်းရောဇန်ညွန်းရောပါတယ်ကားကြီးဆိုရှစ်ကားရှိပြီဗီဒီယိုဆိုလို့ရှိရင်19ကားရှိပေါ့နော်ပြီးတော့ဇလန်းတို့တွေသူရှေ့မှာလုပ်ခဲ့တာလေးရှိရဲ့နောက်ပိုင်းမှာလည်းကျွန်တော် group တွေနဲ့ပူးပေါင်းပြီးတော့ပေါ့နော်ကျွန်တော်အခုဆိုလို့ရှိရင်ကျွန်တော်နဲ့အများတန်းကကျွန်တော်တိုင်ပင်ဖြစ်တာပြီးဟုံးပေါ်နဲ့အများတန်းတိုင်ပင်ဖြစ်တယ်ပြီးလို့ရှိရင်အခုပြီးခဲ့တဲ့ဒီ82ကြိမ်မြောက်ဒီအပြည်ပြည်ဆိုင်အလူခွင့်ပြိုင်ပွဲမှာအမြင့်ဆုံးဆုရခဲ့တဲ့ညီလေးမျိုးအောင်ပေါ့နော်သူတို့เนี่ยကျွန်တော်တို့ကဒါအဖွဲ့လေးလို့ဖြစ်နေပေါ့နော်အခုဆိုရင် तू အလုပ်လုပ်တိုင်းကျွန်တော်တို့အမြင်ပါတယ်ကျွန်တော်တို့အလုပ်ဆိုတဲ့ तू ကတရောင်းတနေရအမြင်နဲ့ပါတယ်အဲ့တော့ကျွန်တော်တို့က winner channel ပြီးသွားပြီကျွန်တော် winner production ဆိုပြီးတော့အဲ့ဒါလေးလုပ်ပြီးတော့ကျွန်တော်တို့ရှေ့ဆက်ပြီးအများကြီးလုပ်ဖို့ရှိပါတယ်အခုဒီဖုန်းပေါ်ရဲ့တခြင်းဆိုလဲဒါ winner production ကနေလုပ်တာပါအဓိကပြောချင်တာကတော့အခုဆိုလို့ရှိရင် Christmas လာတော့မယ် New Year လာတော့မယ်ပေါ့နော်အဲ့ဒီအချိန်မှာအရန်နေအပြင်နေထွက်ပြီးတော့မကဲကြပါနဲ့လို့အရင်ဆုံးပြောချင်ပါတယ်အခုတကယ်ကြီးနဲ့ video call ခေါ်ပြီးတော့ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုအဝေးကနေပဲချက်ကြပါအဝေးကနေပဲဒီပျော်ဝဲရှင်ပွဲတွေကိုဆင်နွှဲကြပါလို့အရင်ဆုံးပြောချင်ပါတယ်ပြီးတော့ဒီကျမ YouTube site ပါကျွန်တော်အနေနဲ့ဆိုလို့ရှိရင်အလုပ်တွေကိုအများကြီးကြိုးစားပြီးလုပ်နေပါတယ်အမှုပညာဘိုင်းတွေရောဒီကျမ YouTube ဘိုင်းတွေလည်းတက်နိုင်သမျှပေါ့နော်ကျွန်တော်အချိန်ပေးပြီးလုပ်နေပါတယ်အဲ့တော့အားပေးပါလို့ပြောချင်ပါတယ်